မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဖေဖော်ဝါရီလ29ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မွန်ပြည်နယ်ရေးမြို့နယ်ကျုံလောင်းရွာဟောင်းမှာတိုက်ပွဲဖြစ်ပွားပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်80ခန့်သေဆုံးကအယောက်40ခန့်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇန်နဝါရီလ10ရက်နေ့ကရေးမြို့နယ်အခြေဆိုင်စကခ19လက်အောက်ခံတရင်များကစစ်သားများထုံထုတ်ကအင်အားအများပြားနဲ့ကျုံလောင်းကျေးရွာဘက်ကိုစစ်ကြောင်းထုတ်ဝင်ရောက်လာတဲ့အတွက်ကြောင့်တော်လိုင်းတပ်ဖွဲ့များကပူးပေါင်းတိုက်ခိုက်ခဲ့ရာ3ရက်ဆက်တိုက်ပွဲပြင်းထန်ခဲ့ပြီးတော့စစ်သားအယောက်80ခန့်သေဆုံးပြီးအယောက်40ခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းကိုအမတ316ခလာရ61ခမရ983တရင်များကဟာဝစ်ဇာ120မမ81မမ60မမလက်နက်ကြီးများနဲ့ပြစ်ကူပေးနေပြီးတော့အနီးနားမှာရှိတဲ့ကျေးရွာများအတွင်းတွေကိုပြစ်ခတ်မှုကြောင့်ကျုံလောင်းရွာကြောင်မဲကျောင်းရွာအပါအဝင်အနီးနားမှာရှိတဲ့ကျေးရွာများကပြည်သူများထောင်နဲ့ချီပြီးတော့ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကိုမွန်ကရင် PDF တပ်ဖွဲ့များကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းငဖဲမြို့နယ်နိုင်ရီကန်လေကြောင်းရန်ကာကွယ်ရေးတပ်စခန်းကနေထွက်ပြေးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား23ဦးကိုလက်နက်ခဲယမ်းများနဲ့အတူအရှင်ဖမ်းဆီးရမိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ငဖဲမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့နိုင်ရီကန်လေကြောင်းရန်ကာကွယ်ရေးတပ်ကကာကင်းစခန်းများကိုအရခတပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာအဲ့ဒီစခန်းကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်သားများကိုနိုင်ရီကန်ဆက်သွယ်ရေးတာဝါတိုင်းရဲ့မြောက်ဘက်မီတာ2000ခန့်အကွာမှာရှိတဲ့တော်ရဲတနေရာမှာ CDF အရှို့တပ်ဖွဲ့ကတော်လိုင်းရဲဘော်များကပိတ်ဆို့ဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဖေဖော်ဝါရီလ24ရက်နေ့ကနေ26ရက်နေ့အထိ3ရက်တာအတွင်းမှာစခန်းကိုဆုတ်ခွာထွက်ပြေးလာတဲ့စစ်ကောင်စီတပ်သား23ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။အရှင်ဖမ်းဆီးရမိတဲ့စစ်ကောင်စီတပ်သား23ဦးနဲ့အတူ MA1 အမျိုးအစားတပ်နက်73လက် MA2 အမျိုးအစားတပ်နက်1လက် MA3 အမျိုးအစားတပ်နက်3လက် MA11 အမျိုးအစားတပ်နက်2လက် MA5 အမျိုးအစားတပ်နက်1လက်စုစုပေါင်းလက်နက်ငယ်20လက်လက်ပစ်မိုင်း18လုံးEYD 12လုံးကြီးအတောက်4000ကျော်နဲ့အခြားသောစစ်အသုံးဆောင်ပစ္စည်းများကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ဖမ်းဆီးရရှိခဲ့တဲ့သူတွေကိုတေချာအသေးစိတ်မေးမြန်းရတာမျိုးတော့မလုပ်သေးပါဘူး။သူတို့ရဲ့စခန်းတွေအနီးမှာတိုက်ပွဲတွေဖြစ်နေတဲ့အတွက်ကြောင့်မို့လို့ပြေးလာတဲ့သဘောဖြစ်မှာပါ။ပြန်လည်ခုခံတာမျိုးမရှိပေမဲ့အသားတကြီးအဖမ်းခံတာမျိုးပူးပေါင်းတာမျိုးတော့မဟုတ်ပါဘူး။ကျွန်တော်တို့ကနေမြေပို့ပြီးတော့ကျွမ်းကျင်တဲ့အတွက်ကြောင့်မို့လို့လက်ဦးမှုရယူပြီးတော့တားဆီးပိတ်ပင်တာမျိုးဖြစ်ပါတယ်လို့ချင်းကာကွယ်တပ်အရှို့တပ်ဖွဲ့ CDF အရှို့ကသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူစလိုက်ရိုးရှင်းကရှင်းပြထားပါတယ်။နိုင်ရီကန်ဒေသအနီးတစ်ဝိုက်အတွင်းမှာတာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီတပ်သားများအနေနဲ့တော်လိုင်းတပ်ဖွဲ့များနဲ့ချိတ်ဆက်ဆက်သွယ်ပြီးအများဆုံးအလင်းဝင်ရောက်ပူးပေါင်းကြရန်ချင်းကာကွယ်တပ်အရှို့ကဖိတ်ခေါ်ထားပါတယ်။အခုရက်ပိုင်းတွေမှာနိုင်ရီကန်လေကြောင်းရန်ကာကွယ်တပ်ကိုထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့တချို့ကလည်းမတိုက်ချင်ဘူးဆိုတဲ့အတန်ထွက်နေတဲ့စစ်ကောင်စီတပ်သားတွေလည်းရှိတယ်ပြီးတော့သူတို့လည်းသေမာကြောက်တယ်လို့ပြောရမှာပေါ့ရှေ့တန်းကိုမဖြစ်တာလို့သာတွားနေရတယ်လာစာရမှာမှုလို့သာတွားနေရတာတက်ရင်မှာမိမတွေကြံနေခဲ့လို့တွားနေရတာဆိုတဲ့ပုံစံမျိုးနဲ့မျိုးစုံအကြောင်းပြချက်တွေရှိကြပါတယ်ဒါပေမဲ့ကိုအသက်ရှင်ခြင်းနဲ့ကောင်းမွန်စွာနဲ့အလင်းဝင်ခြင်းနဲ့ဆိုရင်ပြည်သူကလည်းကြည်ပြူမှာဖြစ်တဲ့အတွက်တော်လှန်ရေးအဖွဲ့တွေအနေနဲ့ကလည်းသူတို့နဲ့အနီးကပ်ဆုံးနေရာမှာရှိပါတယ်ကျွန်တော်ခဏခဏပြောနေတယ်လို့ပါပဲသူတို့လည်း line သုံးတယ် Facebook လည်းသုံးတယ်ဖုန်းတွေကိုလည်းအသုံးပြုခွင့်ရနေတဲ့အတွက်ကြောင့်မို့လို့ဆက်သွယ်ရေးဒီလောက်တိုးတက်နေတဲ့ခေတ်ကြီးထဲမှာတော်လှန်ရေးတပ်ဖွဲ့ဝင်တွေကိုယုံကြည်စွာနဲ့ဆက်သွယ်ပြီးတော့အလင်းဝင်ရောက်ကြဖို့တိုက်တွန်းကြပါတယ်လို့ချင်းကာကွယ်တပ်အရှို့တပ်ဖွဲ့က CDF အရှို့ကသတင်းနဲ့ပြန်ကြားရေးတာဝန်ခံစလိုက်ရိုးရှင်းကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်စခန်းသိမ်းတိုက်ပွဲသတင်းကတော့ပဲခူးတိုင်းကြောက်တကားမြို့နယ်ရထားတန်လန်ဂိတ်စခန်း9ခုကိုတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ရာစစ်သား3ဦးသေဆုံးပြီးဂိတ်စခန်းများကိုမိရှို့ရှင်းလင်းခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကဖေဖော်ဝါရီလ25ရက်နေ့ည10:00နာရီခန့်မှာကြောက်တကားမြို့နယ်မှာရှိတဲ့ရထားတန်လန်တရားအမှတ်145 146 149 148 149မှာရှိတဲ့စစ်တပ်ရဲ့တန်လန်ကင်းတဲ့ဂိတ်စခန်းများကိုတော်လိုင်းပူပေါင်းတပ်ဖွဲ့များကတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့ရာစခန်းများအားလုံးကိုသိမ်းပိုက်နိုင်ခဲ့ပြီးတော့စစ်သား3ဦးသေဆုံးက MAG ပေါင်း2ခု MAG အတောက်20တို့ကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီဂိတ်စခန်းကင်းတဲ့များအားလုံးကိုလည်းမိရှို့ဖျက်ဆီးနိုင်ခဲ့တယ်လို့သိရပါတယ်။ဂိတ်စခန်းတွေအကုန်လုံးကိုရခဲ့ပါတယ်။ရန်သူတွေကတော့ပြေးကုန်တာပေါ့ဂိတ်တွေကတော့တစ်ခုနဲ့တစ်ခုအရန်ကြီးတော့မနေဘူးတချို့ဆိုရင်တမိုင်လောက်ဝေးတယ်တချို့ဆိုရင်လည်းမီတာ900 600လောက်ရှိပါတယ်မြေပြင်စစ်ကူကတော့သူတို့ချက်ချင်းကြီးမရောက်လာဘူးအချိန်အများကြီးရတယ်အကုန်လုံးရှင်းလင်းပြီးတော့မှကျွန်တော်တို့အထိုင်စခန်းရောက်တဲ့အချိန်ကြမှာသူတို့ဘက်ကလူစုတာတို့ဘာလို့လုပ်ပြီးတော့မှရောက်လာတာအဲ့ဒါတော့မှကျွန်တော်တို့လုပ်တဲ့ယထာတန်လန်အဲ့ဒီနားထိကိုရောက်မလာသေးဘူးအဝေးကနေပဲလက်နဲ့ကြီးနဲ့ပစ်တယ် drone နဲ့ချတယ်ဒီလိုမျိုးပဲစစ်ကူကတော့မြို့ပေါ်ကရုံမောင်းစုံကနေရှိနေမယ်ပြီးရင်ဟိုဂိတ်ကနည်းနည်းထုတ်ဒီဂိတ်ကနည်းနည်းထုတ်ပြီးတော့ခလိုက်ရ264ရှိမယ်264ကနေလဲဆွဲထုတ်နိုင်မယ်အဲ့ဒီလိုမျိုးအင်အားစုပြီးတော့မှရောက်လာတာ
ဂိတ်တဲရီရဲ့အင်အားကတော့အားလုံးဆိုရင်တော့အယောက်20အစိတ်ပတ်ဝန်းကျင်တော့ရှိမယ်အဲ့ဒီနေရာအားလုံးပေါ်လို့ပဲခူးခရိုင်အမှတ်နဲ့တိုက်ရင် P23702 ကတာဝန်ရှိသူတို့ကရှင်းပြထားပါတယ်၎င်းတိုက်ခိုက်မှုကို KNL တိုက်ရင်ကိုပဲခူးခရိုင်အမှတ်နဲ့တိုက်ရင် P23702 တိုက်ရင်နဲ့Spring Warriors Column တိုက်ရင်များကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့က drone နဲ့တံပြန်တိုက်ခိုက်မှုကြောင့်ပဲခူးခရိုင်အမှတ်နဲ့တိုက်ရင် P23702 တိုက်ရင်ကတပ်ဖွဲ့ဝင်တအူထိမှန်ကြဆုံးခဲ့ရတယ်လို့သိရပါတယ်ပြည်သူတွေကိုတိုက်တွန်းကြတာကတော့အဲ့ဒီလမ်းလုံခြုံရေးတွေရှိတယ်အဲ့ဒီလမ်းလုံခြုံရေးတွေမှာပတ်စံပေးပြီးတော့စစ်ကောင်စီကစောင့်ခိုင်းတာတွေရှိတယ်အဲ့ဒီမှာသူတို့ကပြည်သူတွေပါပဲကင်းသမားတွေပေါ့ဒါပေမဲ့စစ်ကောင်စီနဲ့ပဲပူးပေါင်းပြီးတော့မှကင်းဆောင်ရတာစစ်ကောင်စီနဲ့ပူးပေါင်းပြီးစောင့်ရတာဆိုရင်တော့ကျွန်တော်တို့ဘက်ကတိုက်ပွဲဖြစ်တဲ့ဂိတ်တွေဘာတွေကိုဝင်စီးတယ်ဆိုလို့ရှိရင်မလွဲမရှောင်သာလို့ထိခိုက်မိတာတွေရှိနိုင်ပါတယ်အဲ့ဒီတော့ပြည်သူတွေကိုပြောချင်တာကစစ်ကောင်စီနဲ့ခက်ကင်းမှာနေပေးကြပါလို့မှားချင်ပါတယ်လို့ပဲခူးခရိုင်အမှတ်နဲ့တိုက်ရင် P23702 ကတာဝန်ရှိသူတို့ကဆက်လက်ပြောပြထားပါတယ်ဒါအပြင်ည10:15မိနစ်ကလည်းပိန်းစက်လုတ်အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့ခလာရ264တိုက်ရင်ကို KNL တိုက်ရင်ကိုနဲ့မဟာမိတ်ပူးပေါင်းအဖွဲ့များကပူးပေါင်းကshort တိုက်တုံး3လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်များထိခိုက်ဒေဆုံးမှုကိုတော့စုံစမ်းနေဆဲဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီကအင်းစိန်ထောင်အတွင်းကနေပြီးတော့လွတ်ရက်စေ့ပြီးလွတ်လာတဲ့မွတ်စလင်အယောက်900ကျော်ကိုစစ်တွေမျိုးကိုခေါ်ဆောင်သွားပြီးတဲ့နောက်မွတ်စလင်လူငယ်လူရွယ်များကိုစစ်တင်တန်းပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကအင်းစိန်ထောင်ကမွတ်စလင်916ဦးကိုစစ်တွေကိုခေါ်ထုတ်သွားပြီးတဲ့နောက်လူငယ်လူရွယ်106ဦးကိုစစ်တင်တန်းပေးနေတယ်လို့သိရပါတယ်စစ်တွေဒေသဆိုင်ရာကွက်ကဲမှုစစ်ဌာနချုပ်ဒါကဆအတွင်းကိုခေါ်ယူလာတဲ့လူငယ်များကိုခလာရ280အတွင်းကိုပို့ဆောင်ပြီးတော့စစ်တင်တန်းတွေပေးနေပြီဖြစ်တယ်လို့သိရပါတယ်အင်အားလိုအပ်ချက်ရှိတာတော့မှန်တယ်ဒါပေမဲ့လူမျိုးရေးပြည်ပကဘက်ကိုပါရည်ရွယ်ပြီးတော့မွတ်စလင်တွေကိုခေါ်ထုတ်ပြီးစစ်တင်တန်းပေးနေတာပါပြီးရင်ရှေ့တန်းကိုတန်းပြီးတော့ပို့ခံရမှာပါလို့စစ်တွေဒေသခံတအုပ်ကပြန်လည်ပြောပြထားပါတယ်အင်းစိန်အချင်းတော်ကလွန်မြောက်လာတဲ့အမျိုးသမီးများနဲ့ကလေးငယ်များအပါအဝင်အယောက်900ကျော်တဲကအသက်18နှစ်ကနေအသက်50အတွင်းရှိတဲ့အမျိုးသားများကိုရွေးထုတ်ခေါ်ဆောင်သွားပြီးတော့စစ်ကောင်စီကစစ်တင်တန်းပေးနေခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်စစ်တွေမြို့နယ်အတွင်းမှာရှိတဲ့တဲချောင်းတက်ကဲပြင်ပလင်ပြင်ဓားပိုင်အုံတော်ကြီးအုံတော်ငယ်ဘူးမေစတဲ့မွတ်စလင်ကျေးရွာများနဲ့ဒုက္ခသည်စခန်းများကမွတ်စလင်လူငယ်အယောက်120ခန်းကိုလည်းစစ်ကောင်စီကစစ်တင်တန်းပေးနေကြောင်းဒေသတွင်းသတင်းများထံကသိရှိရပါတယ်။စစ်ကောင်စီကစုဆောင်းထားတဲ့လူငယ်များကိုစစ်တွေဒေသကွက်ကဲမှုစစ်ဌာနချုပ်စစ်တွေဒါကဆအရှိမရှိတဲ့လေ့ကျင့်ရေးကွင်းမှာစစ်တင်တန်းတွေပေးနေခြင်းဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီကပြီးခဲ့တဲ့2024ခုနှစ်ကဖြစ်ပွားခဲ့တဲ့ရသေးတောင်ဘူးသီးတောင်မောင်တော်တိုက်ပွဲများမှာလည်းမွတ်စလင်လူငယ်များကိုဒုက္ခသည်စခန်းများကနေပြီးတော့တွားရောက်ခေါ်ဆောင်ကစစ်တင်တန်းများကိုပေးပြီးတော့တိုက်ခိုက်စေခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းရေဦးမြို့နယ်မဲအိုးရွာဖောင်တော်ကြီးဖျားကုန်းကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ပေါင်100ဘုံနှလုံးကျဲချတိုက်ခိုက်ခဲ့ခြင်းကြောင့်ဇေဒီပထုံးများပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ26ရက်နေ့မနက်7:00နာရီခန့်အချိန်မှာအကြမ်းဖက်စစ်တပ်ကရေဦးမြို့နယ်မဲအိုးရွာဖောင်တော်ဦးဖျားကုန်းကိုမိထီလာရှမ်းထဲကနေတက်လာတဲ့ MiG-29 Jet Fighter တစ်စီးနဲ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ပေါင်100ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းမှာပြည်သူများထိခိုက်မှုမရှိတော့လဲမဲအိုးရွာဖောင်တော်ဦးဖျားဝင်းတစ်ခုလုံးပျက်စီးသွားခဲ့ပြီးတော့ဇေဒီပထုံးများလည်းဘုံစာထိမှန်ကပျက်စီးခဲ့တယ်လို့သိရပါတယ်။ပေါင်100ဘုံနှလုံးနဲ့ကျဲချတိုက်ခိုက်သွားတာပြည်သူတွေထိခိုက်မှုတော့မရှိပါဘူး။ဖောင်တော်ဦးဖျားကုန်းဘေးကရေကန်ထဲကိုပဲကျဲချတိုက်ခိုက်သွားတာပါ။ဖျားစီဒီဘေးကရေကန်ထဲကိုချပေမဲ့ဘုံဒီနှလုံးစလုံးကြောက်ရောက်ပောက်ကွဲခဲ့တာကြောင့်ဖောင်တော်ဦးဇေဒီပထိုးတွေရောအုတ်တတိုင်းရောကြီးစားထိမှန်ခဲ့ပါတယ်။ဖောင်တော်ဦးဇေဒီပထိုးပတ်ဝန်းကျင်တစ်ခုလုံးကတော့ရစရာကိုမရှိတော့ဘူး။အကြမ်းဖက်စစ်ရှုံးကောင်စီကကိုယ့်ဘက်ကကျင်းပနေတဲ့မင်္ဂလာပွဲအလှပွဲတွေကိုခေါင်းစဉ်အမျိုးမျိုးတက်ပြီးတော့လေကြောင်းကနေတိုက်ခိုက်တပ်ဖြတ်မှုတွေကျူးလွန်နေတာကြောင့်မလုတ်ထိုက်တဲ့အချိန်အခါမျိုးတွေမှာမလုတ်ထိုက်တဲ့လူစုလူဝေးပွဲတွေလူသိရှင်ကြားဖြစ်စေနိုင်မဲ့ပွဲတွေကိုမလုတ်စေချင်ပါဘူးလို့ရေဦးအခြေပြု People's Defense Comrade ပြန်ကြားရေးတာဝန်ခံထူးခန့်စောအမေသားကအကြံပြုပြောဆိုထားပါတယ်။အညာဒေသအတွင်းမှာလူစုလူဝေးနဲ့ကျင်းပလျက်ရှိတဲ့ပွဲလမ်းများကိုလက်ရှိအချိန်မှာကျင်းပခြင်းမပြုလုပ်ရန်မြစ်တာရက်ခံထားတယ်လို့ပြောဆိုထားပါတယ်။အကြမ်းဖက်စစ်တပ်ဟာရုပ်မှာအောက်တန်းကြတဲ့အရက်သားများကိုပြစ်မှတ်ထားတိုက်ခိုက်ခြင်းမျိုးပုံမပြီးတော့မြင့်တယ်လှုပ်ဆောင်လာခြင်းကြောင့်ပြည်သူများပုံမတရိပ်ထားရှောင်ကျဉ်ကြရန်လိုအပ်ကြောင်းရေဦးအခြေပြု People's Defense Comrade အဖွဲ့ကအတိပေးနှိုးဆော်ထားပါတယ်။
ကိုပြည်သူတွေသားလျင်အသက်ဆုံးရှုံးကြရတာမို့လို့သတိထားဆင်ခြင်ပြီးတော့ဂရုစိုက်စေချင်ပါတယ်ဗျာအကြမ်းဖက်ဆက်ရှုံးကောင်စီဟာဗုဒ္ဓဘာသာရဲ့ထုံးတမ်းစင်လာအရကျင်းပတဲ့ပွဲတွေမှာဘုံကြီးကျောင်းတွေမှာပြုလုပ်တာများတဲ့အတွက်လူမဆန်တဲ့လုပ်ရက်တွေလေကြောင်းကနေတိုက်ခိုက်တပ်ဖြတ်တာတွေကိုကျူးလွန်နေတာမို့လို့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေအနေနဲ့လည်းသတိထားစေချင်ပါတယ်ပြည်သူတွေကလည်းအပျော်မကျူးကြဖို့ကိုဂရုစိုက်စေချင်ပါတယ်ဗျထုံးတမ်းစင်လာအရအလူပွဲမင်္ဂလာပွဲကျင်းပပြုလုပ်နေကြဖြစ်တဲ့ဖုန်ကြီးကျောင်းတွေဇေဒီပထိုးတွေကိုခေါင်းစဉ်အမျိုးမျိုးတက်ပြီးတော့လေကျောင်းကနေတိုက်ခိုက်ဖျက်ဆီးမှုတပ်ဖြတ်မှုတွေကျူးလွန်နေတာဟာဘလို့ရှုထောင့်ကနေပဲကြည့်ကြည့်အရန်ကိုရုပ်မှာအောက်တန်းကြလွန်ပါတယ်လို့ရေဦးအခြေပြု People's Defense Comrade ပြန်ကြားရေးတာဝန်ခံထူးခန့်စောအမေသားကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်ကင်းရှင်းပြီးတော့အကြမ်းဖက်စစ်အာဏာရှင်စနစ်ဆိုးကြီးရဲ့အောက်ကနေပြီးတော့အမြန်ဆုံးလွတ်မြောက်နိုင်ကြပါစေခင်ဗျာ